ဒီအလုတ်ကြီးမှာသူကအရေးကြီးဆုံးပဲသူသာတာဝန်အရှိဆုံးဆိုပြီးတော့မှပဝင်မြင့်နေတဲ့လူတွေတွေ့ဘူးလားဒီနေ့ဒီဗီဒီယိုလေးမှာအထက်လူကြီးခတ်ဆိုးဆိုးတဲ့ကနံပါတ်9အချက်ကိုကျွန်တော်ရှင်းပြခြင်းပါတယ်။အဲဒီနံပါတ်9ကဘာလဲ။အဲ့တော့ရည်ရှိမျော်လင့်ချက်မရှိဘူး visionless ပေါ့နော်။ဟိုးရှိအရေးရှိကိုမကြည့်တတ်တဲ့လူကြီးတွေနဲ့ကိုနေနေလား။အဲ့ဒါဆိုရင်ကိုဘယ်လိုဖြစ်နိုင်လဲ။အဲ့တော့ကိုကဝန်ထမ်းတယောက်အနေနဲ့ကြည့်လို့ရှိရင်ရည်ရှိမျော်လင့်ချက်မရှိတဲ့ကိုရဲ့အထက်လူကြီးနဲ့နေနေရရင်ကိုပါလမ်းစာပျောက်နိုင်တယ်။ तू ကလည်းအရှိမဘာဖြစ်မှမသိဘူး။ကိုကလည်းဘာလုပ်ပြရမှမသိဘူး။အဲ့လိုဆိုလို့ရှိရင်ကိုကိုတိုင်းလမ်းပြောင်းနိုင်တယ်။ဒါကြောင့်မဟုတ်လို့ဒီလိုလူကြီးတွေနဲ့ဝေးဝေးရှောင်တဲ့အဲ့တော့နောက်တစ်ခုကလူကြီးတွေထဲမှာမျက်နှာလိုက်တဲ့လူကိုတွေ့ဘူးပါသလား။တွေ့ဘူးပါလိမ့်မယ်။သူနဲ့ပတ်သက်လို့သူ့ရဲ့အမျိုးတော်လို့ဘလို့နီးနေပဲဖြစ်ဖြစ်ပတ်သက်နေတဲ့လူတွေပေါ်မျက်နှာလိုက်ပြီးတော့မှသူနဲ့မပတ်သက်တဲ့လူတွေဆိုလို့ရှိရင်မျက်နှာမလိုက်တဲ့အပြင်ပြဿနာတွေရှာတဲ့လူကြီးတွေနဲ့တွေ့ဘူးလိမ့်မယ်။အဲ့လိုလူကြီးတွေနဲ့ကောအလုပ်လုပ်ချင်သလား။ဘသူမှတော့လုပ်ချင်မှာပေါ့။အဲ့တော့ပြန်ပြီးစဉ်းစားကြည့်ပါအဲ့လိုမျက်နှာလိုက်တဲ့လူကြီးတွေနဲ့ဆိုလို့ရှိရင်ကိုဘယ်လိုမျိုးသူနဲ့ရည်ရှည်ဆက်သွားမလဲသူနဲ့ထိတ်တိုက်ညှိနှိုင်းမလားဆွေးနွေးမလားလူကြီးနဲ့ကိုစကားတော့ပြောမယ်ပြောတဲ့အချိန်မှာကျွန်တော်မျက်နှာမလိုက်ဘူးလားမလိုက်တဲ့အတွက်ကြောင့်မို့တခြားလူတွေကိုမျက်နှာလိုက်တဲ့အတွက်ကြောင့်မို့တချို့နေရာတွေမှာအလုပ်လုပ်ရတာဘယ်လိုခက်ခဲတဲ့အကြောင်းကိုကိုကိုယ်တိုင်သူ့ကိုသွားပြီးတော့တင်ပြရဲလားဒါကိုစဉ်းစားအကယ်၍ကိုမပြောနိုင်ဘဲနဲ့အမြဲတမ်းမျက်နှာလိုက်မခံဘဲနဲ့နေလို့ရှိရင်တော့ဒီအလုပ်မှာကြာရှည်မြဲမှာလည်းမဟုတ်ဘူးကိုယ့်ရဲ့အလုပ်ရဲ့ result တွေလည်းရမှာမဟုတ်ပါဘူးနောက်တစ်ခုကတချို့လူကြီးတွေကပဝင်မြင့်နေတယ်သူကပဲအရေးကြီးဆုံးဒီအလုပ်ကြီးမှာ तू ကအရေးကြီးဆုံးပဲ तू သာတာဝန်အရှိဆုံးဆိုပြီးတော့မှပဝင်မြင့်နေတဲ့လူတွေတွေ့ဘူးလား okay အဲ့လိုပဝင်မြင့်နေတဲ့လူတွေနဲ့ရောကိုဆက်ဆံရတဲ့အချိန်ကြာရင်ကိုကအင်မတန်အောက်ကျရတယ်ပဝင်မြင့်တဲ့လူကြီးအောက်မှာကိုကသွားလို့ရတဲ့အတွက်ကြောင့်မဟုတ်လို့ကိုကအမြဲတမ်းနှိမ်ချခံနေရအဲ့လိုနှိမ်ချနေရင်ရောကိုရဲ့ဘဝရဲ့တက်လန်းတွေကရှိပါအောင်မလားအမြဲတမ်းနှိမ်ချခံနေရတဲ့လူတယောက်ရဲ့စိတ်ဓာတ်ကလည်းအမြဲတမ်းနှိမ်ချနေအောင်မှာဖြစ်ပါတယ်ဒါကြောင့်မဟုတ်လို့ပဝင်မြင့်နေတဲ့လူကြီးအောက်မှာမလုပ်ဖို့လို့ကျွန်တော်တိုက်တွန်းလို့ပါတယ်အဲ့တော့ဒီနေ့เนาะအထက်လူကြီးခတ်ဆိုးဆိုးရဲ့အချက်၃ချက်ကိုကျွန်တော် sharing လုပ်ပြီးသွားပြီနောက်ဗီဒီယိုလေးမှာလည်းနောက်ထပ်အချက်၄ချက်ကိုကျွန်တော်ထပ်ပြီး sharing လုပ်ပါအောင်မယ်အဲ့တော့ထပ်ပြီးတော့စောင့်မျှော်ကြည့်ရှုပေးပါအောင်ပြီးတော့ကိုထင်မြင်တဲ့အချက်တွေကိုလည်းထပ်ပြီးတော့ comment မှာရေးပေးခဲ့ပါအောင်အားလုံးကိုကျေးဇူးတင်ပါတယ်